Ukraine ဆွေးရင်ဆက်ယုံတွေအပေါ်ရုရှားရဲ့တိုက်ခိုက်မှုတွေအရှိန်မြင့်လာတာကလူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေကိုပုံမဆိုးရွားစေကြောင်းကုလသမဂ္ဂအရာရှိတွေကဒသမ6ရက်မှာပြောပါရယ်အထူးသဖြင့်စစ်ပွဲဖြစ်ပွားနေတဲ့နေရာဒေသတွေမှာဆောင်းရသည်နှင်းတွေထူထပ်စွာကျဆင်းနေပြီးအပူချိန်တွေကျဆင်းနေချိန်မှာ Ukraine ဆွေးရင်ဆက်ယုံတွေတိုက်ခိုက်ခံရမှုဟာဒေသခံတွေအတွက်စားဝတ်နေရေးပုံမခက်ခဲလာနိုင်တယ်လို့ကုလသမဂ္ဂအရာရှိတွေကပြောပါရယ်ယူကရိန်းရဲ့အရက်ဖက်အခြေခံအဆောက်အုံတွေအပေါ်ရုရှားရဲ့တိုက်ခိုက်မှုတွေနေ့စဉ်နဲ့အမျှဆက်လက်ဖြစ်ပွားနေတာဟာအရက်သားတွေထိခိုက်သေးဆုံးတာကိုဖြစ်စေနိုင်ခဲ့ကြောင်းနဲ့ရုရှားဟာမကြသေးမီက KF မြို့တော်အပါအဝင်လူနေထူထပ်တဲ့နေရာဒေသတွေကိုတိုက်ခိုက်မှုတွေမြင့်တင်ခဲ့ကြောင်းကုလသမဂ္ဂရဲ့ဥရောပဗဟိုအာရှနဲ့အမေရိကဆိုင်ရာလက်ထောက်အတွင်းရေးမှူးချုပ်မီရိုစလက်ဂျန်ကာကလုံခြုံရေးကောင်စီကိုပြောပါရယ်အရက်သားတွေနဲ့အရက်ဖက်အခြေခံအဆောက်အုံတွေကိုစန့်ကျင်တဲ့တိုက်ခိုက်မှုတွေအားလုံးကိုချက်ချင်းရပ်တန့်ရပါမယ်အရက်သားတွေနဲ့အရက်ဖက်အခြေခံအဆောက်အုံတွေအပေါ်တိုက်ခိုက်မှုတွေကိုနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေအရတားမြစ်ထားပြီးလက်ခံနိုင်စရာမဟုတ်ပါဘူးလို့ဂျန်ကာကပြောပါရယ်ဒါ့အပြင်ဂျန်ကာကယူကရိန်းရဲ့နျူကလ িয়ার ဓာတ်အဖိစက်ယုံ၄ခုစလုံးရဲ့အန္တရာယ်တွေကိုလည်းထောက်ပြပြောဆိုခဲ့ပါရယ်။ဥရောပရဲ့အကြီးဆုံးနျူကလ িয়ার ဓာတ်အဖိစက်ယုံဖြစ်တဲ့ယူကရိန်းရဲ့ဇာပါရီရှားနျူကလ িয়ার စက်ယုံဟာရုရှားတို့ကျူးကျော်ခြင်းကလေးက၈ချိန်မြောက်ဓာတ်အားပြတ်တောက်မှုအဖြစ်ဒသမ၂ရပ်ကဖြစ်ပွားခဲ့တယ်လို့နိုင်ငံတကာအနုမြွှန်ဆိုင်ရေးအေဂျင်စီ IAEA ကထုတ်ပြန်ခဲ့တယ်လို့ဂျန်ကာကပြောပါရယ်။ယူကရိန်းနိုင်ငံအနောက်ပိုင်းခါမင်နစ်စကီနျူကလ িয়ার စက်ယုံမှာရှိတဲ့ IAEA ဝန်ထမ်းတဦးကလည်းနိုဝင်ဘာ29ရက်ကပေါက်ကွဲသံတချို့ကိုနီးကပ်စွာကြားခဲ့ရကြောင်းသတင်းထုတ်ပြန်ခဲ့ပါရယ်။ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းဆောင်ရွက်ရေးအရာရှိဂျာမက်ရာဂျာဆင်ဟမ်ကလည်းအလွန်အရေးကြီးတဲ့အရက်ဖတ်အခြေခံအဆောက်အုံတွေပြည့်စုံမှုနဲ့လူနဲ့ဒဏ်ရာရမှုသေဆုံးမှုတွေမြင့်တက်လာခဲ့ကြောင်းလုံခြုံရေးကောင်စီကိုပြောကြားခဲ့ပါရယ်။ယူကရိန်းရဲ့အရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေထိုင်သူအများစုဟာအပူ၊လျှက်စက်တံအားနဲ့တောက်သုံးရည်တွေပြက်လက်မှုနဲ့ရင်ဆိုင်ခဲ့ရကြောင်းအလွန်အေးခဲတဲ့အပူချိန်တွေကြားမှာအဲ့လိုထိခိုက်နစ်နာမှုဟာအသက်အရွယ်ကြီးရင်သူတွေပတ်သန်းဆွမ်းတွေရဲ့အသက်ရှင်နေထိုင်နိုင်ရေးအပေါ်ချင်းချောင်းနေကြောင်းရာဂျာဆင်ဟမ်ကပြောကြားခဲ့ပါတယ်။2022ခုနှစ်ဖေဖော်ဝါရီလကယူကရိန်းကိုရုရှားကျူးကျော်ခဲ့ခြင်းကစပြီးလပေါင်း21လကျော်လွန်လာချိန်မှာတန်းနဲ့ချီတဲ့ကလေးတငယ်တွေအမျိုးသမီးတွေနဲ့အမျိုးသားတွေဟာဆိုးရတဲ့အခက်အခဲတွေနဲ့နောက်ထပ်ဆောင်းရသည့်တစ်ခုကိုရင်ဆိုင်ရမယ့်အခြေအနေကိုရောက်ရှိခဲ့တယ်လို့၎င်းကပြောကြားခဲ့ပါတယ်။